မင်္ဂလာပါမင်္ဂလာပါမောင်လေးနာမည်ကျွန်တော်နာမည်သီဟာပြုပါဗျာဘယ်ကနေလာပြိုင်တာလဲကျွန်တော်ဇာတိရတော့မန္တလေးနေတာတော့ဟမ်းပါဘယ်သူနေနေရလဲဘယ်သူနေနေအောင်ဆိုဖုန်ရောက်มา ဖုန်းကြောင်းမှာဆိုလို့ရှိရင်ကျွန်တော်ဖုန်းကြောင်းမှာဖုန်းကြီးကိုဆုံးချက်ကပ်ဖို့ပေါ့လေလူတကာလူရှင်မရှိရင်ကျွန်တော်ကိုယ်တိုင်ချက်ကပ်ပြီးတော့လူရဲပြောလို့ရှိရင်ဦးသိန်းရဲ့တင်ကန်းနေလဲလျှော်ပေးတယ်အကြောင်းရဲ့ဝရဝဆတွေကိုလည်းလုပ်တယ်မြန်မာတွေတော့ပြန်ဖို့ပြင်ဆင်ခဲ့တာအစားအသောက်တွေအစားကျင်းဆိုကျွန်တော်နဲ့ရံဖက်လုံးဝမတည့်ဘူးကြောင့်ကျင်းစားတဲ့အန်နဲ့လူအဲ့ဒါ
ကိုယ့်ရဲ့ပင်ကိုယ်တန်ကိုလည်းကိုသိကျင်တယ်ကိုယ့်ရဲ့ပင်ကိုယ်တန်ကိုလည်းပရိသတ်တွေရှိကိုချပြခြင်းနဲ့အဲ့ဒီအတွက်ကြောင့်လည်းကျွန်တော်မြန်မာအိုက်တယ်ကိုယုံကြည်ချက်ရှိသွားနေပြန်ပါအဲကျွန်တော်တန်ကိုကျေးဇူးပြုပြီးတခြားလေးကိစ္စနားထောင်ပြပါဟုတ်ကဲ့ပါပါဘီ 5 6 เซเว่เมเมกบาจีบอกลูกเจ้าตาตีจนเตเตจัดแดนนี่แหละดีมีตาสูเลมาเป็นเมเมอเปนะเมยจုံนี่แหละทุกข์ฤกุทําเมตะเลเลเดียวบาเว่อูเพียมะชาไลบาเนกะนาลาวผิดๆกบาเมบ่ชินตันกวินเบเมเมลูผีกวินเบเปเว่เมยโนจูซันเน ရန်တွေကွယ်ဖို့ကဘာမြေပေါ်ရှင်သန်ဝင်ပေမေမေအနူညွတ်တော်မှန်ပါတယ်ပေမေရင်ခွင့်ကြပျော်ရှင်သောနေထိုင်ဝင်ပေ